ကျေးဇူးတော်ရှင်ဧကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်25 ရက် 3 လ 58 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသမထမလိုဝိပဿနာနှင့်နိဗ္ဗာန်ရပုံသုတိမယဟဝတ္ထုအမှတ်နှစ်တရားတော်အဝမသေမြဲနေတဲ့နိဗ္ဗာန်သွားတဲ့လမ်းဘုရားတော်တို့မဝမသေမြဲနေတဲ့နိဗ္ဗာန်လမ်းဒုက္ခသတိကင်းခြင်းရဖြစ်တဲ့နိဗ္ဗာန်ကိုသွားရလမ်းသမထမပါဘဲနဲ့ဖြစ်တယ်လို့သုတိမပရပိုက်ကိုဘုရားကဟောကြည့်နိဗ္ဗာန်သွားတဲ့လမ်းသမထမပါဘဲနဲ့နိဗ္ဗာန်ရောက်တယ်လို့ဘုရားကဆုံးမတယ်သုတိမဘယ်လိုလဲဆုံးမပါလဲသမထမပါဘဲနဲ့နိဗ္ဗာန်ရောက်တယ်ကောင်းပြီဒါဖြင့်သမထမပါဘဲနဲ့နိဗ္ဗာန်ရောက်ကြသည်ဓမ္မတို့ဉာဏ်နဲ့နည်းပဲလို့မှတ်ထားရသမထမပါဘဲနဲ့နိဗ္ဗာန်ရောက်ကြသည်ဉာဏ်နဲ့နည်းပဲလို့မှတ်ရမှာပဲအဲ့ဒါသုတိမပရိက္ခရသူကနားမလည်တဲ့ဒိဋ္ဌိဖြစ်ပြီးကြတာနေလို့နိဗ္ဗာန်ရတယ်ဆိုလို့ရှိရင်ဖြင့်မညာပူညာရမဲ့ရတ်ဖို့ရတယ်ဆိုလို့ရှိရင်ကောင်းငင်ပြန်နိုင်တယ်မြင်ရှင်းနိုင်တယ်ဒေဝသကုဝိညာဉ်ရတယ်ဒေဝသတ္တဝိညာဉ်တွေရတယ်သူတော်စိတ်ကိုသိတာလေအမျိုးမျိုးဘုံဘုံဝေဘာနိုင်တယ်လို့သူကဒီလိုယူရှိနေတယ်လို့ဟောတော့မှတ်ရသင်္ကြန်အပြင်ဒီဥစ္စာကသမထလမ်းကလာတဲ့တရားကြီးဝိပဿနာလမ်းကလာတဲ့တရားကဒီလိုမဟုတ်ပါဘူးဝိပဿနာလာတဲ့လမ်းကဒုက္ခကသိငြိမ်းသွားတာပဲရှိတာပဲပရိသေနေမှု၊ဥမှုနာမှု၊သိမှုတွေနောက်ဘဝတွေလာသေးရဲ့အဲ့ဒါနောက်ဘဝတွေမလာတာကဝိပဿနာလမ်းဒီဘဝရင်ခဏကကောင်းရင်ပြန်ပြီးရှုသူပဲစိတ်တွေသိဆိုတာသမထလမ်းကတက်တာလို့မှတ်ရမယ်အဲ့ဒါဒီသုတိမပရပိုက်ကတော့နေရှိပြီးဟောခဲ့တဲ့အတွက်သူကသမထဤတကိုးကိုနိဗ္ဗာန်ဆင်းတယ်တပတ်ကြသမထဤတကိုးကိုနိဗ္ဗာန်ဆင်းနေတော့ကိုဘုရားရှင်ကိုရမကြီးကသုတိမတဲ့ဘုရားရကြီးတွေပြောတာမင်းကကောင်းကင်မြေရှင်းနိုင်လားရှင်ဖျားတဲ့နိဗ္ဗာန်ရပြီလို့ဆိုတော့ဘုရားလျှောက်ခဲ့ကြတယ်။ကောင်းကင်မြေရှင်းပြီးကာလသူတော်စိတ်တည်များသိပါရဲ့လားလို့မင်းသွားမိတော့ဘုကိုယ်တော်ကြီးကသူပညာနဲ့ကိလေသာကုန်ခန်းခဲ့တယ်လို့ရဟန္တာကြီးတွေကဖြေလိုက်တယ်။သူတော်မျိုးရဟန္တာကြီးတွေကသူကတကားတော့တကောတွေမဲပြီးကြတာနေတယ်ဟုတ်ကိုယ်ရောလည်းတကောမရှိဘူးကွာတော့ငါနိဗ္ဗာန်ရတာသက်သက်ပဲနိဗ္ဗာန်ဘာနဲ့ရခဲ့သလုံးဆိုတော့ပညာနဲ့ကိလေသာကုန်ခန်းလို့နိဗ္ဗာန်ရခဲ့တယ်သဘောကျကြနိဗ္ဗာန်ဒီပညာနဲ့ကိလေသာကုန်ခန်းလို့နိုင်ရတာပဲလို့မှတ်လိုက်တော့နိဗ္ဗာန်ရခြင်းလို့ရှိရင်ဓမ္မတို့ပညာနဲ့ဝိပဿနာရှုပြီးဒီကလာကိလေသာကုန်ခန်းရင်နိဗ္ဗာန်ရတယ်လို့ဘုန်းကြီးတို့ဓမ္မတွေကသေချာပဲမှတ်ပါတော့ရှင်းလားဒါနဲ့ဒီလိုတော်ကြီးတို့ဖြေတာသူမကျင်နာဘူးပညာနဲ့နိဗ္ဗာန်ရခဲ့တယ်ရဟန္တာတွေဖြေတာသူကျင်납ကြလားမကျင်납တာနဲ့ဓမ္မတွေနေရှိပြီးပြောခဲ့လို့ဒီဝတ္ထုကျင်းနေပါပြီမကျင်납တဲ့သူဖျားစီသွားဘုရားရှိခိုးတဲ့ဘုရားရှင်ကိုယ်နဲ့ကြီးကလည်းအရှင်ဘုရားကိုယ်တော်ဖြေတယ်ပြီးတော့ကျမ်းတော့မကျင်납ပါဘူး။ဒါလိုနိဗ္ဗာန်ရတယ်လို့ဆိုကြတယ်ဘုရားကောင်းကျင်မြန်ပြီးရှုသူတော်စိတ်သိဆိုတဲ့သဘောတွေတော့မရဘူးဖျက်ပညာနဲ့ကိလေသာကုန်ကောင်းပြီးနိဗ္ဗာန်ရခဲ့တယ်လို့ပြောကြတယ်။အဲ့တော့အရှင်ဘုရားကြီးတော်ကကျေတွန်းမရှိပါဘူးလို့ဆိုတော့ဘုရားကကျေတွန်းမရှိတာလေဒကာဓမ္မတွေမှတ်ရလိမ့်မယ်။ရှ
ရှိကောင်းကဝိပဿနာကနောက်ပိုင်းကမဉ္ဇဉ်กว่าဒါနဲ့ကိုယ်တော်ကြီးတွေရမ်းတဲ့ဖြစ်လာတာရှိပိုင်းကပါတယ်ရှိပိုင်းကဝိပဿနာနောက်ပိုင်းကဒါနဲ့သူတို့ဒီနိဗ္ဗာန်ရလာတာกว่าတယ်ဘုရားကလည်းဖြေပြန်တယ်ရှိပိုင်းကဝိပဿနာရှုနောက်ပိုင်းကမဉ္ဇဉ်ပေါ်တယ်กว่าအဲ့ဒါနဲ့နိဗ္ဗာန်ရလာခဲ့တာလို့ဘုရားကလည်းဖြေတော့ရှင်ရတဲ့ရှင်ရဖြေတာလည်းကျင်းနေပါသေးတယ်တတိယကျေကနာပါအောင်လို့ဘာအောင်လို့ဦးဝင်တော့မေးဘူးမေဃဘုရားရှင်ကရဏကြီးကလည်းမနာလေခြင်းလဲမလဲခြင်းနဲ့နေတော့กว่าပုဂ္ဂိုလ်သောသူတိမဓမ္မတိတိညာနာပစ္စာနိဗ္ဗာန်ညာနာမြန်မာလိုပြန်လိုက်တော့ဒီငါဥပဒနာညာနဲ့အထုပ်ပွားဥပဒနာညာသိငန်းညာလာတာပဲกว่าဒါပဲလို့ပြောလိုက်နော်အဲ့ဒါသုတိမဒီကားလို့ဆိုလို့ရှိရင်ဘုရားပြောတော့ဆင်းရဲရတော့မလဲနိုင်ဘူးမလဲနိုင်တော့ဒီငါပညာထားရနောက်ပိုင်းပါဥပဒနာညာဆုံးပညာပေါ်မလဲသဘောကျလားဒါဖြင့်ဒကာဓမ္မတွေလည်းဒီတိုင်းကြိုးစားရင်ပြီးသွားတာပေါ့ဥပဒနာညာရှင်းဆောင်တဲ့ညာနောက်သာသဘောကျအဲ့ဒါကိုဘုရားကလည်းတခါကြည့်လိုက်တယ်သုတိမမင်းကရှားရှင်းမနေနဲ့ရှားရှင်းမနေနဲ့မင်းနေတာကသမထတွေမင်းနေတယ်ဟိုရဟန်းတော်ကြီးတွေရောငါဖြေတဲ့ကသမထနဲ့နိဗ္ဗာန်ရောက်တာမဖြစ်ဘူးဥပဒနာနဲ့နိဗ္ဗာန်ရောက်တာကြီးဖြေကြတယ်မင်းကလည်းနားမလဲတော့သမထအနေနဲ့မေးနေတယ်ဘုရားကအကျက်ပြောလိုက်တယ်နော်အဲ့ဒါကငါရှင်းရှင်းပြောမယ်သုတိမပရဝတ်သမထကြောင့်မဖို့မရဘူးကွာမင်းလေးနဲ့မှတ်လိုက်ဒါလည်းသမထနဲ့မဖို့မရဘူးဒီအဲ့ဒါမှန်းနေနဲ့မှလည်းသမထကြမပြီးမဖို့အကျိုးတရားပြည့်စုံတယ်လို့ငါတရားမဟောဘူးဖြစ်သဘောကျသမထနဲ့ပါတယ်မရနိုင်ဘူးမဖို့ဆိုတော့သမထပြီးတော့အကြောင်းကြောင့်ပေါ်လာတဲ့အကျိုးမဖို့လည်းမဟုတ်ဘူးကွအဲ့ဒါမှန်းသိသိချာချာမှတ်တာရှင်းမလားရက်ရှိတာပါလေဒါပြောတဲ့ဒီတော့အခုလုံးနေတဲ့လောက်ဟာသမထမုံတွေပဲနဲ့ရောက်ရောက်ချင်းယုံနာခွဲပြီးကျမ်းကျိုးခွဲပြီးဖြစ်တဲ့ရှုခိုင်းတာဟာဝိပဿနာကနေစတာပဲသမထပါသေးအဲ့ဒါသံဃာလိကသုတိမပရပိုက်ကိုကိုရမေကြီးကိုယ်တိုင်ဟောတဲ့အတွက်ဘုန်းကြီးဓမ္မတွေနဲ့အရှင်လိုက်ကြီးကလာမနေပဲနဲ့အတူနဲ့ပဲယူဆကြရောက်တာကျန်တူတူပဲရှင်းမလားဒါကသမထလုံးနေလို့ရှိရင်ဖြင့်တဲ့အရာနေနေလိမ့်မယ်ဥပဒနာနည်းနည်းကြိုက်ပြီးကြတာနည်းနည်းလုပ်လိုက်လို့ရှိရင်ဒါကြောင့်လဲဆိုတော့အဲ့ဒါပြောထားပြီဘောဘုရားကသမထကြောင့်ဟောဖို့ရတာမဟုတ်ဘူးတပည့်ကြသမထကြောင့်ဟောဖို့ဒီလိုကျူးတရားပေါ်လာတာမဟုတ်ဘူးတပည့်ကြကောင်းပြီဒါဖြင့်ဝိပဿနာကြောင့်မဖို့ပေါ်လာတယ်လို့ယူလိုက်သမထကြောင့်မဖို့မရဘုရုကြောင့်ဒါခါရမှတ်ထားလိုက်လို့ရှင်းဖြင့်သုတိမပရပိုက်ကိုဘုရားကအကျဉ်းချလိုက်တဲ့ဖြင့်ဒကာတော်ကကြီးကြည်ကြည်နက်နက်သဘောကျပါတော့ဒါပြန်ခင်ဗျားတို့ကိုဖြစ်တယ်ပြတ်တယ်ဆိုတဲ့တရားလေးခန္ဓာကိုယ်ထဲမှာရှိပါလို့ဆိုတာသမထလာဥပဒနာအဲ့ဒါဥပဒနာဉာဏ်တရားဓမ္မကြီးရှိပိုင်းကထားပြီးကြိုးစားနေလို့ရှိရင်မဉာဏ်ဥပဒနာမဲ့ရှိသွားဖို့ဗျာနောက်လည်းပုဒ်တရားမှနောက်လိုက်လာလိမ့်မယ်ဆိုတာကတော့ဖြင့်အစဉ်တိုင်းပေါ့ဗျာတပည့်ကြဒါကဘုရားရှင်ကိုရမေကြီးကသုတိမပရပိုက်ကိုဖြေတဲ့အချက်နဲ့တရားဓမ္မတွေရှင်းနှပ်သွားပါလားသမထကြောင့်ပါတယ်လို့ဥပဒနာကြောင့်ပါရှင်းပြီနော်သမထကြောင့်မဖို့ကျိုးတရားဆိုတော့မရဘူးကွတပည့်ကြဝိပဿနာကြောင့်ဒါဖြင့်ဟုတ်တယ်တဲ့
ဒါဘုန်းကြီးတို့ကလည်းဘုရားကျမ်းတွေကြည့်ထားစုံတော့ကြောင့်မရကြောင်းဘုန်းကြီးရှင်းပြအောင်ပေါ့နော်ကဘာပြတ်တော့မှာဆိုလို့ရှိရင်ဖြင့်အနှစ်သိန်းကစပြီးသိကြတယ်လူတွေနောက်နှစ်သိန်းလို့သိနှစ်သိန်းနောက်ဒီနေ့ကစနောက်နှစ်သိန်းပြည့်ရင်ကဘာပြတ်တော့မယ်ဆိုတော့လောကជីវနတ်ဆိုတာကသံဃာကြပြီးပန်းတွေအဝတ်တွေညီငန်းတွေကိုပန်းတွေကောင်းဆက်ပြီးကြလားသင်တို့ဒီမေတ္တာကရုဏာမုဒိတာဆိုတဲ့ဇမဝိရတာတရားသမထတရားတွေကျိုးဆက်ချက်ပါနောက်နေ့သိရှိလို့ရှိရင်ဒီနေလည်းမရှိဘူးဒီလူတွေလည်းမရှိဘကုံပြရှိကုန်နေမယ်ကဘာကြီးပြတ်တော့မှာပဲလို့လိုက်အောင်နေ့သိကစပါလိုက်အဲ့ဒါဟုတ်ပြီရမှာဆိုတော့လည်းငင်းပြလို့သေးနတ်ကလည်းအော်ပြန်တယ်ဝင်တော့သိကြဘူးလားဘာကံတော့အဲ့ဒီကျတော့ဘုရားကျော်နဲ့တက်လို့ကောင်းဆိုတာဖြစ်လာကြတာပေါ့လေအကျိုးစားမှာပဲဟေးဓမ္မဇင်္ဂဗီလာမှာဇင်္ဂဗီရောက်မှတည်းကဘာမီးအလောင်းလွတ်မှာဆိုတော့ကိုယ်တိုင်လူုံနဲ့ရှင်းရမှာကြတယ်ဓမ္မတွေလူတိုင်းမကြောက်ဘူးအဲဒီလူတိုင်းကြောက်တာနဲ့ပဲအာကျုံမှနဲ့ကျိုးစားကြရောစားကြတဲ့ခါကျတော့အလုံးမေတ္တာသမထလုပ်တဲ့လူကလည်းကရုဏာလုပ်တဲ့လူကလည်းမုဒိတာသမထလုပ်တဲ့လူကလည်းဥပ္ပခာသမထလုပ်တဲ့လူကလည်းအဲ့ဒါကအာရုံဓမ္မတွေမှတ်လိုက်ပါတယ်ဓမ္မပြီးသွားတာရှင်းလားဘယ်သူမှမကြောက်ဘူးဒီနောက်ကကြောက်အောင်လည်းနောက်မိုးတဲ့ဒီလိုအော်ရမှာလားအော်ရနေလို့ကျိုးစေကြပြန်တော့ဥပမရောက်ဘူးလားဒါနဲ့ဓမ္မပြီးအကုန်မလားကြဘူးဒါကြတဲ့ဘယ်နှကြိမ်ရောက်ဘူးလို့မေးရင်မနဲ့သိကြပါဘူး။ကဘာပြတ်တိုင်းရောက်ဘူးတယ်လို့ဆုံးဖြတ်ချပါ။ဘယ်နှကြိမ်ရောက်ဘူးကြရော။ကဘာပြတ်တိုင်းရောက်ဘူးကြတာအခုပါလို့ဖြစ်နေတုံးလို့မေးတော့ဒကာဓမ္မတွေအခုဘုရားရှင်ပြန်ဖြစ်။ဆိုရဘူး။သမထနိဗ္ဗာန်မြေကံကကိုယ်တိုင်နဲ့ပဲယုံကြည်ပါတော့ဗျာလို့ဆုံးဖြတ်ချတာပေါ့။သူများမင်းတွေရလွယ်သေးလားကိုယ်တိုင်နဲ့ပဲဓမ္မတွေတဲ့ဩသူလည်းဓမ္မကြီးကပြန်လာကြတယ်သမထနဲ့တော့ဓမ္မကြီးတော့ရောက်ခဲ့တာပဲရောက်ခင်ရများတော့လေတို့ဒီကားလို့ရှင်ယခုဘုန်းကြီးကတရားနာနေရတယ်နိဗ္ဗာန်ရောက်ပြန်ရှားနေရပြန်တာပဲသမထအလုပ်တွေတော့တို့လုတ်တတ်သားပဲလုတ်တတ်လို့တို့ဓမ္မကြီးကတောင်ပြန်ခဲ့ဖို့ပဲနိဗ္ဗာန်မရောက်တာတို့ကိုယ်တိုင်တို့ဖြစ်နေပဲသက်သေကလုံလောက်ပါတော့လို့ယနေ့ဆုံးဖြတ်ချက်ချကြဆက်ပြီလားကိုယ်ကိုယ်တိုင်တော့ပြန်လာကြတယ်အခုဘာလို့ဖြစ်နေလဲအခုဘယ်လမ်းရှားနေကြတယ်အဲ့ဒါလမ်းရှားနေကြတော့ဒီသမထပြန်လာနေဦးမယ်ဆိုလို့ရှိရင်ကိုကျင်းနေခြင်းလေးလိုပဲဆက်ရဘူးလားအဲ့ဒါကြောင့်ဉာဏ်ဉာဏ်ရှားခြင်းရောက်လာပြီလို့ဆိုတော့ဆရာကလည်းသမထကြောင့်မှတ်ဖို့မရဘူးကွာသဘောကျလားသမထဒီကကြံတရားကြောင့်မှတ်ဖို့ဒီတော့အကျိုးတရားကိုရနိုင်မယ်လို့မမျှော်နဲ့ကွာသမထအကျိုးတရားမှတ်ဖို့မဟုတ်ဘူးဝိပဿနာကြီးအကျိုးတရားကမှတ်ဖို့ကွာရှင်းမလားဝိပဿနာကြီးအကျိုးတရားကဒါပြန်ပါလို့ရမှာဝိပဿနာလုပ်ရမယ်ဆိုတာအာလုံးဓမ္မတွေဒီဝိထုဒီပါဠိကိုဒီလိုကိုယ်တော်တိုင်းဘုရားကတုံးပြောတဲ့ဖြင့်ကိုယ်တိုင်ကလည်းဒီလမ်းနဲ့ဒီလမ်းခေါ်ပြီးသားလာပြီးသားဖြစ်တာကိုကိုယ်တိုင်ခမကြခဲ့တာကိုလည်းကိုယ်ကြောင့်ကိုယ်သိတဲ့ဖြင့်၎င်းဝင်လို့ပါအောင်လို့သူနဲ့ဖြင့်မပြီးတာသေချာဖတ်ဆင်းရဲချနိုင်မလားအာရုံဓမ္မတွေဆုံးဖြတ်ချက်ချနော်ဆုံးဖြတ်ချက်ခင်ဗျားတို့ချထားတော့မှဒီကခင်ဗျားတို့ကိုနိဗ္ဗာန်ရောက်ကြောင်းအလုပ်ကောင်းကိုပေးရမှာခင်ဗျားတို့ရောင်းရလို့ဒီဘက်လည်းဒီဘက်လည်းဆိုရင်ခင်ဗျားတို့ပူရနေမယ်မနေဘူးလားအခုကမှားခဲ့တယ်ဆိုနောက်ကဆမ်းမိခြင်းသေးတယ်ဆိုအဲဒီဆမ်းမိတာနဲ့သမထရဲ့လက်သွားလို့ဦးမယ်မလဲဘူးလားတောင်းတာဖြင့်သုတိမပရဝတ်ကရှင်ဗျာတဲ့ရှင်းကြဝိပဿနာနောက်မှတ်လာလိမ့်မယ်လို့ရှင်ဘုရားကပြောတယ်ပြီးတော့သမထဒီဥစ္စာအကြောင်းတရားကြောင့်ဟောဖို့လည်းမရဘူးဝ
မခိုက်ကျိုးတရားမဖို့မဟုတ်ဘူးလို့ရှင်ပြားကဟောထားတယ်အဲ့ဒါဒီလိုတော့ဖြင့်ရုပ်သာနားနေတဲ့ပုဂ္ဂိုလ်ကိုဒီတိုင်းမဲ့ပြီးတော့ဖတ်ထားရမှာသူကနားနေတဲ့ပုဂ္ဂိုလ်မဟုတ်ဒိဋ္ဌိဘက်ကလာတာဘူးလေသူကသူလည်းသိကြရင်ဟုတ်လားအဲ့တော့ဘုရားကခိုင်းဒီသုတိမာတော့ဖြင့်သမထနဲ့နိဗ္ဗာန်မရောက်တာကိုလည်းသူရင်းမိမဲ့လူသားမဟုတ်ဘူးပြောကပြောနေရတာပေါ့ဗျာဝိပဿနာနဲ့နိဗ္ဗာန်ရောက်နိုင်မယ်ဆိုရင်ယုံကြည်မဲ့လူသားမဟုတ်ဘူးကတုတဲ့ဖြင့်လက်တွေ့ပြမှာရှင်းမလားသမထကိုလည်းသူသမထရဲ့လည်းသိတယ်သမထကိုလည်းနိဗ္ဗာန်ထင်နေတဲ့သူအလွဲပဲသူဟုတ်ကလားဝိပဿနာကြတဲ့သူကစာမန်းရှာဖို့လည်းမတွေ့တဲ့ပုဂ္ဂိုလ်ဆိုတော့အတော်မခင်ဘူးလားအဲ့ဒါဖြင့်သူကသမထလည်းနားမလည်ဘူးဝိပဿနာလည်းနားမလည်ဘူးဘာမှပြန်ပြီးရှုတာနိဗ္ဗာန်ထင်နေတာပဲဘာလဲလို့လဲအဲ့ဒါဒီကာရပြန်သူ့ကိုလက်တို့ပြပြီးဒီကာလပုဂ္ဂိုလ်တော်ဒီပေါ်မှာကံရပြန်ပုဂ္ဂိုလ်တော်တွေကပညာနဲ့ကိလေသာမှလွတ်လာတယ်မညာပညာရတယ်လို့မဖြေကြဘူးလားမညာတွေကလေဒီကမေးတဲ့အခါဖြေကြပါလေအဲ့တော့ပုဂ္ဂိုလ်တော်တွေကပညာနဲ့ဒုံမဲ့ပေါ်ရလာပါတယ်ဆိုတော့ရှင်များကကောင်းမှပြန်နိုင်တယ်မြေရှုနေတယ်သူတော်စိတ်ကိုသိပါရဲ့လားသူတော်နေကြမင်းနေဘူးသူကဘယ်လားနေမင်းဟောနိဗ္ဗာန်လမ်းကဖြေနေတယ်သူကကနိဗ္ဗာန်ရောက်တဲ့လမ်းကမင်းနေတယ်ဒါကြတော့ဘွားကြီးပြန်နေတယ်ဒါဖြင့်သုတိမာတော့ဘွားဘုရားခင်ကိုရမေကြီးကယနေ့လက်တွေ့ပြမှာပဲဆိုပြီးလက်တွေ့ပြသူကဥပဒနာဟောတော့ဥပဒနာလောက်ခိုင်းရမှာဒကာရမတို့ဘယ်သူခိုင်းပါပါလဲသုတိမာဆိုတဲ့ဒိဋ္ဌိကြီးခိုင်းသုတိမာဆိုတဲ့ဒိဋ္ဌိကြီးကိုဥပဒနာလောက်ခိုင်းပါလိမ့်မယ်ဒကာရမတို့ဒါငါပြန်သုတိမာဥပဒနာလောက်ပုံကိုဒကာရမတွေကခင်ဗျားတို့လုံနေတဲ့လောက်ဆိုပြန်ပြသုတိမာလောက်တဲ့ဥပဒနာလို့သူမရှိဘူးဥပဒနာဆိုတာကအကာယ ानु ပါဒနာစိတ် ानु ပါဒနာဝေဒနာ ानु ပါဒနာဓမ္မ ानु ပါဒနာလို့၄မျိုးပဲရှိကျောင်းရတဲ့ခုခုရှုလို့ရှိရင်ဒါမိစုမဆိုတာကကိုချိုးကြမညာပညာရကြမှာရှိတယ်သဘောကျလားဥပဒနာဘယ်နှမျိုးရှိလဲ၄မျိုးတော့၄မျိုးကအထုံးမှပဲလားလို့ဆိုလို့ရှိရင်၄မျိုးတော့အံ့ဖို့သဘာဝကိုနှစ်သက်ရဆက်ရတယ်ကျိုးစားပါပါလဲဒါကသုတိမကိုဘုရားရှင်ကိုရမေကြီးကဟောဒီဓမ္မတော်ကအားထုတ်တဲ့အတိုင်းပါပဲမထူပါဘူးဆိုတော့ဓမ္မတော်ကဘုန်းကြီးကတန်ခါဟောထားတာကဝေဒနာကိုလည်းဟောလို့ရှိစိတ်ကိုလည်းဟောလို့ရှိမဟုတ်လားအဲ့ဒါဝေဒနာဟောရတယ်လေဓမ္မတော်တွေသိပြီးသားတိုင်းခန္ဓာကိုယ်ကဝေဒနာကအကျဉ်းချင်းဘယ်မျိုးရှိဒုက္ခဒုက္ခဥပ္ပခဓမ္မဝေဒနာပဲမျိုးရှိပါပါလေဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဒါလည်းရှိတယ်ဓမ္မတို့ခန္ဓာကိုယ်ကကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းမရှိဘူးလားအဲ့ဒါဒုက္ခဝေဒနာကြီးမှိုက်တာပေါ့ကိုယ်ချမ်းသာစိတ်ချမ်းသာတာမှိုင်းပြီးဒီကလာမနေပါနဲ့ဒီချမ်းသာလုံးတွေကိုရှင်းရှိတာတွေးပါချမ်းသာလုံးတွေကိုငယ်နဲ့ကြည့်ပိတ်ထားကြည့်လိုက်တဲ့အခါကျဒီချမ်းသာလုံးတွေကခင်ဗျားတို့ကဏ္ဍမှာမြင်နေမနေတွေးမနေလို့ရှိရင်ချမ်းသာလုံးတွေကဒုက္ခဝေဒနာပဲဟုတ်လားဒါတွေကမနေတာထောက်လိုက်လို့ရှိရင်ဖြင့်ဒုက္ခဝေဒနာဒုက္ခဒုက္ခတဲ့သက်သက်ပါဆိုဒုက္ခရောက်သွားဘာကြောင့်လဲဒုက္ခဝေဒနာလေးပါဖြစ်ဒုက္ခရောက်သွားတော့ဘယ်နဲ့ကြောင့်ဒုက္ခရောက်သွားတော့ဆိုတော့ဖြစ်ပြီးပြတ်သွားလို့ဒုက္ခရောက်တယ်လို့ဖြေထွက်ရမှာပဲတခြားပါရှိသေးတယ်ဒါပေမဲ့ဒုက္ခဝေဒနာလာလဲခင်ဗျားတို့ဖြစ်ဖြစ်ရှုလိုက်လို့ရှင်းဖြင့်ရှင်းပါစကိုယ်ချမ်းသာခြင်းလည်းဖြစ်ဖြစ်ရှုစိတ်ချမ်းသာခြင်းလည်းကိုယ်ချမ်းသာခြင်းကိုယ်ပေါ်မှာဘယ်နေရာလေးကိုချမ်းသာတယ်အဲ့ဒီချမ်းသာတဲ့နေရာလေးကကွက်ရှုတပတ်ကြလားရှင်းလိုက်တဲ့အခါကျလို့ရှိရင်ဒကာဓမ္မတို့ရှုတဲ့ဉာဏ်လာတဲ့ကအရင်ချမ်းသာလုံးလေးဟာတော့ပြည့်စည်သွားပြီဒါဖြင့်ဒ
ဒုက္ခဝေဒနာကဖြစ်ပြမကြဘူးလားနောက်ကရှိတာမှမကြဘူးလားဥပဒနာမက်ကစားဘာဘယ်ကစားဒါဓမ္မကိုရှင်းမလားဘောဝေဃသုတိမဓမ္မတိတိညာနာသုတိမဆိုတဲ့ပုဗ္ဗေရှိဥစ္စာကာလ၌ဓမ္မတိတိညာနာဥပဒနာဉာဏ်ကိုတဲ့ဥပဒနာဉာဏ်ကိုအာရဝတ္ထုအာထုတ်တော့ဝါအထုတ်ပါရှိဥစ္စာဥပဒနာဉာဏ်ကအာထုတ်ပါကွာနောက်မဉာဏ်လိုက်လာပါလိမ့်မယ်ရှိဘူးလားအခုဘာဉာဏ်လိုက်လာလဲဘာမဉာဏ်ပါလဲဟုတ်ရှိကဥပဒနာဟုတ်ပြီလားဒါကြောင့်ဘုရားတို့အဖြစ်အပျက်ကလေးတွေရှုနေတဲ့ပုဂ္ဂိုလ်ဒုက္ခဝေဒနာတွေလည်းဖြစ်ဖြစ်ရှုဒုက္ခဝေဒနာတွေနာကျင်ကြိုက်ခဲနေတဲ့ကဘာလို့อ่ะအဲ့ဒါလေးကလည်းနာကျင်ကြိုက်ခဲနေတဲ့လေးကိုလည်းဒါလေးညာနဲ့သာဖြတ်ပြီးဒီကလာအရင်နာကျင်တာလေးရှိမရှိတွေ့လိုက်မရှိတဲ့ခါကျလို့ရှင်မရှိတဲ့ကဖြစ်ပြပြီးတယ်ကပါအခုဓမ္မတို့ကဘာဉာဏ်ခေါ်ကြပါမယ်ဝိပဿနာဉာဏ်ဒါနဲ့စိုက်ဘုဝေကောသုတိမဓမ္မတိဉာဏ်သုတိမဘုဝေရှိကာလ၌ရှိဥစွာအထုရမှာကဓမ္မတိဉာဏ်ဥပဒနာဉာဏ်ဒီဟောတိဖြစ်မင်းတို့ရှင်းဆုံးကဥပဒနာဉာဏ်အထုဘုရားကိုယ်တိုင်ကဟောဘူးဒါနဲ့ဥပ္ပန္နကတန်မြဲရှိနေဘူးလုံသေးတယ်ဟုတ်ကဲ့နောက်ကတရားဓမ္မတွေရှင်တော်ကဘာအထုရရှင်တော်ကဥပဒနာဉာဏ်ကအထုပါဆိုတော့ရှင်တော်ကဖြစ်ပြနေအောင်လုပ်တာရှင်ညာရောရှင်တော်ကဘာလို့ဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာမတူဘဲနဲ့ဖြစ်ပြပြီးအောင်ရှားဥပ္ပခာဝေဒနာဆိုတာမျက်စိမြင်နေရှင်မြင်လုံးရဥပ္ပခာပဲဟုတ်လားမြင်လိုက်ရှိဒါလေးရာကြီးဖြစ်ပြီးပြတဲ့ဓမ္မလေးပဲလို့ဆိုနောက်ကညာလိုက်ပြီဒါတော့ဒီညာလေးကဘာညာခေါ်ကြမယ်ဝိပဿနာတော့ပါဦးဝိပဿနာမညာစိတ်ပါမှမပြည့်ပဲကိုဒီညာဘာညာခေါ်ကြစိတ်ပါပြည့်ပြီးအာရမဓမ္မတွေကမှတ်တာဝိပဿနာမညာကြီးပဲရှိရင်းညာကြီးပဲသဘောကျလားရှိတိုင်းကပါပါလိမ့်ဘာလို့ခင်ဗျားတို့မြင်ဖြစ်ပြမြင်လို့ရှိရင်ဖြင့်ဘာညာရပြီဒါဘုရားဟောတာဘုရားဘုရုကြောင်းရင်းခံဟောဒုက္ခကဒါမဟုတ်ရကျင်လို့ရှိရင်ဒီကစားกว่าသဘောကျမဟုတ်ရခြင်းဥပဒနာညာကစားရှင်းကြတယ်မဟုတ်ရကျင်လို့ရှိရင်ဘယ်ကစားမဟုတ်ရကျင်တဲ့ပုဂ္ဂိုလ်ဥပဒနာညာကစားရမယ်ဆိုတော့အတော့ခံရတဲ့အတော်ကိုလင်းနဲ့အတော်ကိုအားကိုးလောက်တဲ့ဘုရားပြန်ထားတဲ့တရားပဲဆိုတာဓမ္မတွေမှတ်ရဒါသုတိမှာဟောတော့ဒီကစားတယ်သူဒီဆရာဟောတာပဲဒိဋ္ဌိကြီးကိုဒီကနေပြီးဒီကလည်းစဟောတာရှင်းမလားဘယ်သူဟောတဲ့ဖြင့်ဘယ်ပုဂ္ဂိုလ်မဆိုဒီတိုင်းကြီးကသွားဒီတိုင်းကဘာညာထားရှိပါဒါမှမဟုတ်ဝေဒနာချင်းဝေဒနာကြီးရှုနေကြဘာကြဝေဒနာလည်းရှုနေပေါ့ဗျာဒါဘာညာခေါ်ကြဝေဒနာနဲ့ညာလာနေတာပဲဝိသုဒေနပတ္တိဥပဒနာဝိသုဒေနထူအချင်းပတ္တိရှုဒီ၅ခုကဝိသုဒေနထူအချင်းပတ္တိရှုထူအချင်းရှုတယ်ဆိုတော့ဒုက္ခလာလည်းသူရှုတာဒုက္ခလာသူပြန်ဉာဏ်ရှုတာဥပ္ပခါလာရောဒါပြန်သူ့ဘာခေါ်ကြအဲ့ဒါကဝိဇ္ဇဝိတုတာဟုတ်လားတက္ကမဆိုတာကရှုတာအထူးကိုသခါရဲတဲ့အထူးအချင်းကိုရှုတဲ့တရားအထူးအချင်းရှုတယ်ဆိုတော့ဝေဒနာရှုတာကိုဖြစ်တဲ့ရှုသဘောကျဒါပြန်ဝိပဿနာဆိုတာကသဘောကျလားအထူးတလုံးရှုတာပါခေါ်ကြခင်ဗျားတို့ငါတို့ဒီလိုမှမဟုတ်ပဲခင်ဗျားတို့ကဒါကျုံနာတယ်လို့ခင်ဗျားတို့ရှုနေတာဉာဏ်ကျုံနာလိုက်တာဉာဏ်ကျုံအရသာရှိလိုက်တာကျုပ်ကောင်းလိုက်တာဒါဥပဒနာဟုတ်ပါဘူးဒါဒုတိယနဲ့ရှုနေတာပါလေဥပဒနာဟုတ်ပါဘူးသဘောကျဥပဒနာကသူ့အရ
ကြောင့်ကိုရှုတာဆိုတော့အရင်ရှုတာဒီတဲ့အရင်ရှုတာတွေကထူးထူးခြားခြားအရင်ရှုတာဒီတဲ့ထူးထူးခြားခြားရှုတာကိုဆိုတာအရင်ရှုတာကခင်ဗျားတို့ဆင်လို့ကြိုက်တယ်ဆိုဆင်တုတ်တဲ့နေရာမှာသွားပြီးလက်ကလေးနဲ့မကုတ်ဘူးအဲ့ဒါကိုရှုတာပါပဲတဲ့အဲ့ဒီနေရာကိုမြောက်အောင်ရှုကြတာပဲစိတ်ကလည်းအဲ့ဒီရောက်လို့လက်ကလေးကအဲ့ဒီရောက်တာပေါ့ဆိုအဲ့ဒီနေရာကိုရှင်လက်အဲ့ဒီရောက်ပါအဲ့ဒါလည်းဝိပဿနာလို့ဆိုမလားလို့ဆိုတော့အဲ့ဒါကဒိဋ္ဌာနုပဒနာဒိဋ္ဌိပဒနာကိုဒိဋ္ဌိနဲ့ရှုဝိပဿနာနဲ့ပုတ်ဘူးဒိဋ္ဌိနဲ့ရှုရင်းကြအဲ့ဒါဝိပဿနာလို့သူပြောတယ်မလားသဘောကျကြဝိပဿနာနဲ့ခင်ဗျားတို့ခါရင်ရှုနေတာများတာတခြားခါရင်ရှုနေတာတွေကထူးလို့ကွာသဘောကျဝိပဿနာဆိုတော့ကျတော့ခါရင်မြင်တာခါရင်ရှုတာတဲ့အဲ့ဒါကခေါ်ကြခါရင်ရှုနေတာကဒုက္ခရှုနေပါတယ်ပြောနေတာပြောရလားအဲ့ဒါကဒုက္ခနဲ့ရှုနေတာအဲ့ဒါသူ့ကဝိသေရရပါအခုတော့ဘာခင်ဗျားတို့ဖြစ်ပြနေတော့ဘာဆိုကြဝိပဿနာနဲ့ရိုးရိုးရှုတာနဲ့အတော်ခြားခြားနာမကွာဘူးလားပေါ်လားဒါရှုဖို့ပေါ့ဗျာသက်စိတ်ကြိုက်တဲ့ပုဂ္ဂိုလ်ကြတယ်ဓမ္မတွေကသက်စိတ်လာတာပဲဗျာဒါကစိတ်လာလို့ရှုဒါကစိတ်လာလို့ရှုသဘောကျလားမောစိတ်လာရောပုဂ္ဂိုလ်စိတ်လာရောအကုန်ရှုကုန်ရှုဒါဓမ္မတွေမရှိကောင်းတဲ့စိတ်ကိုမရှိပါဘူးတဲ့လောကုတ္တရာဆံကကျန်တာတွေကုန်ရှုရမှာကြီးပဲရှင်းမလားဒါကလည်းအဲ့ဒီလိုရှုတော့ဘယ်စိတ်လာမှရှုနော်ရှင်းတဲ့အခါကျတော့ရှုခါရတဲ့တရားကဖြစ်ပြီးပြတဲ့တရားပဲဖြစ်ရမှာရှုတဲ့သဘောကဥပဒနာမဲ့ဆောင်ဖြစ်ပြီလားဘယ်ရင်ရှုဝင်နဲ့တူသေးရလားအရင်ကငါစိတ်ငါလောကငါဒေါသငါတန်မြတ်ရှိတယ်ဆိုပြီးကြလာရင်တော့ဒိဋ္ဌိနဲ့ရှုနေအထူးရှုတာဟုတ်ကလားအခုတော့အထူးရှုတာဆိုတော့ဝိပဿနာဆိုတာပေါ်လာဝိပဿနာနဲ့ဝိပဿနာမဟုတ်တာနဲ့အများကြီးမကွာခြားဘူးလားဝိပဿနာကတရားဓမ္မတွေဒိဋ္ဌိဖြစ်ဝိပဿနာရှိဆိုဖြစ်ပြနေလို့ဒိဋ္ဌိဖြစ်ခါရင်ကျနေတာကဒိဋ္ဌိဖြစ်သဘောကျခါရင်ကျနေတာကဝိပဿနာရှုလိုက်လို့ရှိရင်မကွာဘူးလားပါတယ်မကွာဘူးလားဒါတော့ခင်ဗျားတို့သာရှုနေရှုဆွေရှုရရှုကြည့်ရှုနေတယ်မရှိဘူးလားရှုနေရတာကြောင့်ခန္ဓာမျိုးရှုနေတာလေစိတ်တွေလည်းသူတို့မထွက်ပါဘူးဆိုတော့ရှုနေတာလေမရှိကြဘူးလားအဲ့ဒါဒိဋ္ဌိကွာရတာဝိပဿနာကတော့ဒါချင်းဒိဋ္ဌိကွာမကွာကွာတယ်ထူးခြားတယ်လို့မဆိုရဘူးလားရှုပုံခါရင်ရှုနေတာကဒိဋ္ဌိဥပဒနာပေါ့ဗျာအခုကဒိဋ္ဌိကျင်းတဲ့ဥပဒနာရှင်းမလားကာမေကချင်းဘယ်စိတ်လာဖြစ်ဖြစ်ရှုလို့သုတိမခိုင်းတာပဲဒါဖြင့်သုတိမသူခရမေးလိုက်သုတိမဒီစိတ်ကလေးကအနိစ္စလားလို့ခရကမေးလိုက်စိတ်ကလေးတစ်ခုပေါ်လာတယ်ဗလာငါတွေကနာတဲ့စိုင်းနေတဲ့စိတ်ကလေးပေါ်လာတယ်အိတ်ချင်တဲ့စိတ်ကလေးပေါ်လာတယ်ရတဲ့စိတ်ကလေးပေါ်လာတယ်ထားပါတော့အနိစ္စလားမေးမဲ့ဖြစ်ကြသုတိမဒီတိုင်းမေးတာသုတိမမန္တနာဖြစ်တဲ့စိတ်ကလေးကအနိစ္စလားလို့မေးရင်ဓမ္မတွေဘယ်နဲ့ဖြစ်သုတိမကလည်းဒုက္ခနဲ့ကြည့်ပြီးသူစိတ်ကလေးကြည့်တယ်ပြီးဒီကလာဒီစိတ်ကလေးလည်းဖြစ်ပြီးပြတ်တော့အနိစ္စလို့ဖြေရမှာပဲဆိုပြီးအနိစ္စလို့ဖြေချင်သုတိမဇတ်သွမ်းပြီးဓမ္မတို့သုတိမဇတ်သွမ်းပြီးသုတိမသမထမူတယ်ပြေးတယ်ဒီကစမေးတယ်ဒီကစမေးတော့ဥပဒေနဲ့အကျက်ဆက်တာပေါ့ဒါပါလိပေါ်လာသုတိမတော့မဟာဒီစိတ်ကလေးကအနိစ္စလားလို့စဖို့မေးတာပဲပါဠိတော်စမေးတော့ဝင်တော့ဘယ်နဲ့ဖြေပါမလဲဒါကြောင့်အနိစ္စလို့ဖြေတာဖြေပါကြီးတော့ဒီဖြေကသမထဖြေတာဥပဒနာဖြေဒါဖြင့်တရားဓမ္မတို့သုတိမဘယ်ကစပြီးဒီကလာသင်ပါလိမ့်တရားဓမ္မတွေဥပဒနာစတင်တယ်ဆိုတာကိုလည်းအခုမေးဖြေကြည့်ဖြင့်လေကောင်းကောင်းမသင်ရှားဘူးလားဒါပြန်ဘာလို့ကံရရှိဖို့လူတွေလားစမေးရဥပဒနာစမေးတာလေဓမ္မတွေပဲစမေးဥ
Upaka made us in Shava. Oh, who maybe, hey, to be married. And I see the Royal Secretary and Nisha, Siglu from Military. Siglu and Nisha and Nisha, I was a benefit. Hopefully, Siglu and Siglu get that. And I will not say, good you are a Kajara, Siglu will make that in that. Soon as you did, that is, yeah, did you have a did you be the man support? And I was here at Nenesi. Doesn't did you better than the Yaula? And disagree out of Aramaro, Nisha and Nisha. Banasi. No, none of you are near Wagana. No, Avarali. Raja, a short meeting. Any Nisha city, Sigria, Jopia brother, Nisha city, Sigria. And then two colors, two colors, Milan of a Shabi. Benefit. Building on a detention. The Farina Radama, the Kushida, Kaja, the Dita, Nisha, the Duka, Lalo Pali, Machida. Then why do that? Duka, you talk to me, will do that. Hello, I would have a Sena and Lave. The Raja, when it says you, the Kapunga, you are made an affair. Hey, good enough. Panama, Nisha said that is 6 years. And I took out with the duty I sent. She's an air. And he's going to look at everybody. Every Nisha, like what I say, I took her. Every Doka, Doka, sort of the area, Doka, just what I took out the area body. Now go on, Sonayala. Ella, now go on, Sonayala. Ella, man. And not that, she said. Now go on, I said, when Joe Bravo, when it was Suja. Banasi, who was an anonymity? Darasira, Jimmy Yara, Banasira, Yaha, Children and nature at Papa. Toka. And not that for an outside, Chamayo. So why that? Every other thing I heard. Garama, the Tudima, Nisa Canada, Tuya Maula. That's the Hopian Java, man, Tudima, Mandan and Sugar, Segrego, man, Nisa, La Toka, Lalo, Mera, to Venice. Banasi Valley. Sorry, I wasn't a Lara, Taman Baro. Barriera. Hayari. But I'm against it, always called Tudima. The Madidina, Tudima, always shows of Garana, the Madidina, Ubarmania, the Hoti, Ubarmania, Atuka. A gentleman is gone, not to me, and Kavila. Come here, and Yaramado, shows of Ubarmania, Satuja, the Vaja. Come here, Lama, Saja Nasra, Ubarmania, and Arumanavila. Gone by. The Maria. The booty comes from the arm of the Sura, German Bobby Pan. Barama, there was Ginger and Maria, Durana, 12 and Sarah. And I don't move it out there, Super Pan. Two go. Long looking up here. Rajan Radamaro, Ramu, Germany, and Nesra, Shimra. Sorry, I go over my day at Abudamizanadi. The Marida di level by Abudahum and the Mizanadi. However, easy on and lower Marcho, the Marago, the Para, easier, she swallowed me, as they are so got at this. Rajara. I was another charity, my widow that is a Loman, I seen it, I learned it away. The Wajara. Not like another body, and many of them are own Lara. And they're going out there, and they shall start. The Zavila. The Marabu Barrier. Rabu Bizan Baro. Sinyara. God again, Yamura, Yarama, to the Mara, Mazan and City. Segre, Anisha, Military. Tomorrow, when I see the Sigria, the tomorrow should be changed. Sit the Dalia, Anisha, Manasila. Oh, 50, Nisha goes for that, Wajado. Every Nisha, sit water, sit the Kaliha. Toka, so not the Palace. Oh, then sit the Toka, Shema, sit the Barali.
ဒုက္ခပဲဆိုတော့ကောင်းကောင်းမရှင်းသေးဘူးလားအဲဒီအနိစ္စရောက်တဲ့တရားဒုက္ခရောက်သွားတဲ့တရားလေးကိုငါကိုငါဥစ္စာတော့မင်းတို့ဆွနိုင်ရလားဘုရားမဆွနိုင်တာလားဥပဒနာညာကမဆွနိုင်တာမဆွနိုင်တော့ဒါအနတ္တမြင်တာမဟုတ်လားဒါကြောင့်တရားဓမ္မတွေဒီဖြစ်တဲ့ကလေးတစ်ခုတည်းဟာအနိစ္စဖြစ်တဲ့တစ်ခုတည်းကိုဒုက္ခဆိုတာဖြစ်ပြကိုယ်ကလည်းအနတ္တဆိုတာအခုငါဥစ္စာမဟုတ်ဆိုတော့ဘာဖြစ်သွားလဲဖြစ်တဲ့ဇလုံးထဲမှာအနိစ္စဒုက္ခနဲ့သုံးချက်ပါဘူး။ဒါကြောင့်ဖြစ်တဲ့တစ်ခုရှိပုပ္ပါဒ။ရှင်းမလား။အနိစ္စတစ်ပတ်ဟုတ်လားဒုက္ခတစ်ပတ်စိတ်မနေနဲ့အနတ္တတစ်ပတ်စိတ်မနေနဲ့အလကားတော့ဘာမှရှိစုရှိဘူး။ရှင်းမလား။ဖြစ်တဲ့တစ်ခုမြင်လိုက်အနိစ္စဒုက္ခနဲ့သုံးခုပြောင်းဝင်လာတာပဲ။ရှင်းမလား။ဒီမေးရနေရကြည့်ပြီ။ဖြစ်ပြီးပြသွားတဲ့တရားတွေကအမစိတ်ကလေးအနိစ္စလားလို့မေးလိုက်တော့သူဒီမှာဘယ်နဲ့ဖြစ်လဲအနိစ္စလို့ဖြေတော့ဖြစ်ပြီးသက်သွားတယ်လေသူအနိစ္စလို့ဖြေတာမဟုတ်လားအဲဒီအနိစ္စဖြစ်တဲ့တရားဆိုလို့ရှိသေးရဲ့လားအဲ့ဒါဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမလားလို့မေးကြတာဟောဒီတရားဆက်ဆိုတာမဟုတ်လားဒီကြောက်ရတဲ့တရားလေးဆက်ဆိုတာဒါကြဒီကြောက်ရတဲ့တရားကအနိစ္စဖြစ်တဲ့တရားဒုက္ခရောက်သွားတဲ့တရားလေးကိုသူပြီးမှမင်းဒီကားလို့ဆိုရင်ဣဒ္ဓမမဣဒ္ဓမအတ္တလို့ဆိုမလားမြန်မာလူကျမ်းတော့ငါ့ကိုငါဥစ္စာဆိုမလားလို့မေးတာပဲဘယ်နဲ့ဖြေတော့မဆိုနိုင်ပါဘူးဗျာလို့ဘာညာနဲ့ဖြေလိုက်ဒါဖြင့်ဒကာဓမ္မတို့ဖြစ်တဲ့သလုံးနဲ့သုံးကမင်းရင်းနေကြလားဘာမင်းရဖြစ်တဲ့သလုံးနဲ့သုံးကမင်းနေတယ်ဆိုတော့ဖြစ်တဲ့ချက်မြင်မိုးတုံမင်းနဲ့တော့အကုန်ပါသွားပြီဖြစ်တဲ့ကမြင်အောင်လုပ်ပြီးတာပဲဘောကြလားဒါဖြင့်ရှိကဖြစ်တဲ့နောက်ကမိုက်ဆိုတော့သဘောကျကောင်းပြီဒါဖြင့်ဒီတိုင်းလုပ်နေပေါ့ဗျာဒါဖြင့်ဘုရားကရှင်းတိုင်းကဒါပညာလောက်ရမယ်ရှင်းတိုင်းကသမထကုန်ပါဘူးပါလေလားပုဂ္ဂိုလ်သာသုတိမာဓမ္မတိညာနာဓမ္မတိညာနာတိသက္ကရာဆရာကဥပဒနာညာနာဓမ္မတိညာဆိုတာဘာလဲဥပဒနာညာပါလဲရင်းမိကလားပညာတဲ့တော့ဒါကြောင့်ဓမ္မတို့ဖြစ်ပြမြင်ဖို့အရေးကြီးတယ်ဆိုတာပေါ်သေးဘူးလားကောင်းပြီဒါဖြင့်ဒါဆိုတဲ့နိစ္စဒုက္ခနဲ့သုံးချက်ရောက်ပုံသွားပြီဆိုကြပါစို့ဒီစိတ်ကလေးမွေးလိုက်တာနော်အဲ့ဒါဒီဝတ္တရီကားလို့ဆိုလို့ရှိရင်ဖြင့်တဲ့မင်းဒီကဆက်နေပြန်ဒါဉာဏ်နဲ့စိတ်ဖြစ်စေဟုတ်လားဉာဏ်နဲ့စိတ်ဖြစ်စေဉာဏ်လေးပေါ်လဲဒကာဓမ္မတို့ပဲဉာဏ်နဲ့စိတ်ကလေးပေါ်လဲအနိစ္စဒုက္ခအနတ္တပေါ်မှာပဲဟုတ်ဘူးလားကျန်တဲ့ဟာကစိတ်ပေါ်လာကြတယ်ကျန်တဲ့စိတ်ကလေးကဖြစ်ဖြစ်တာဘာသူသေးလဲကျန်တဲ့ဟာကဆိုတဲ့အနိစ္စဒုက္ခအနတ္တလမ်းဆုံးဉာဏ်နဲ့စိတ်ကအဲ့ဒီလိုမျိုးလိုက်ကြတယ်ဘာဖြစ်ဖြစ်ဗျာတဲ့ကျန်တဲ့နာဖြစ်ဖြစ်ဉာဏ်နာဖြစ်ဖြစ်အတိတ်ကဖြစ်ခဲ့တာဖြစ်ဖြစ်ဗံဖြစ်ခဲ့တာဖြစ်ဖြစ်ဒါနိစ္စဒုက္ခအနတ္တကြီးပါပဲလို့သူကဖြေချလိုက်။ဒါကြောင့်ကောင်းပြီဒါနဲ့နေရာကျပြီဆိုပြီးဆက်ပြီးမေးတယ်။အဲ့ဒါနဲ့ညီးရအောင်ရှိကွာ။လက်လက်မေး။အဲ့ဒါဘာသာလို့ဆိုသုတ္တအာရိယကဝိညာဉ်ရဲ့နေဝင်ပြီးလောက်ပါသူစီမှာညီးရအောင်ရှိလက်လက်မေး။ဘာလို့ရမလဲ။ဒါရင်ဒီစိတ်ကိုစိတ်ပြက်ကိုဘာလို့ရရှိရမလဲ။ညီးရအောင်ရှိဆိုတော့သူစီမှာလည်းရှုချတာပဲ။သဘောကျမင်းကြီးကကြီးရလို့ဆိုတော့နိဗ္ဗာန်တော့ညဉ့်ပြီးသည်ရှိတော့ဝိရိယတိမင်းစိတ်ကိုမင်းဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့တဏှာဒိဋ္ဌိနဲ့ဆွဲသေးရလားတက်ချမ်းရှိသေးရလားတဏှာရောဆွဲသေးရလားဒိဋ္ဌိနဲ့ရောမဆွဲတော့စဉ်းစားကြည့်ပါလားတဲ့ဝိညာဏလည်းတစ်ခုညာမနောညာလည်းပိယဝိပါဒတာပိယပါဒဆိုတဲ့ဒိဋ္ဌိတွေလာသေးရလားပိယပါဒမလာတော့လာသေးရလားကာယညာဆိုပိယဝိပါဒတာပိလာသေးရလားပိယပါဒဆိုတဲ့ဓမ္မဒိဋ္ဌိလာသေးရလားမလာတော့ဘယ်လမ်းနဲ့လာလဲဘောရဒါလည်းဒီကာရဏပိယမာနပိဋိဆိုတဲ့ဒီကပြန်ချလိုက်ဘူးလားပြန်ချတော့ဘိုးတဲ့ဒကာဓမ္မတို့ဝိရိယတိတက်ချင်းကင်းဆိုတဲ့ဒီဘာနဲ့တက်ချင်းကင်းတဲ့ဒီကချုပ်သွားတယ်ဒီစိတ်ကချုပ်သွားတယ်ဒီကချုပ်သွားတဲ့ခါကျတော့ဒကာဓမ္မတို့
ဒီစိတ်နဲ့သက်ရှင်နေတာဒီစိတ်ကြောင့်ဖြစ်တဲ့ရုပ်ကိုရှိအောင်မှာလားဒါဖြင့်ဒီနေရာနာယုတ်ချုပ်တော့လားစိတ်ကနာယုတ်ကရုပ်မချုပ်ဘူးဒါဖြင့်ဓမ္မတို့ဘောတစ်ခုချုပ်သွားဘူးလူဘဝတစ်ခုခဏချုပ်သွားဘူးနောက်ဘဝတစ်ခုလူဘဝကနာယုတ်ပဲကိုစိတ်နဲ့ရုပ်ပဲနောက်ဘဝရောအဲ့ဒါချုပ်သွားဘူးဒါဒီကားလို့ဆိုလို့ရှိရင်ဖြင့်လူဘဝဒုက္ခသစ္စာချုပ်သွားတာနောက်ဘဝဒုက္ခသစ္စာဒါဖြင့်ချုပ်သွားတာဒုက္ခသစ္စာချုပ်သွားတာကနိဗ္ဗာန်ချုပ်တာမြင်နေတာကမဉ္ဇဉ်ကြတဲ့ဒီကြတဲ့ရှစ်ခုပြီဟုတ်ကဲ့ဒါမဉ္ဇဉ်ကဒီလိုချုပ်သွားတယ်ဒီလိုရှစ်ခုပြီဘူးလားနောက်ဘာညာလိုက်လားအရင်တော့ဘာညာအခုတော့ချုပ်သွားတော့ပါတဲ့ဒါကတောက်သားတယ်ဘုရားဟောတာဒါကမတောက်ဘူးလားဒီဝေဒနာညာกว่าတယ်နောက်ဘညာလာတယ်กว่าတယ်သဘောကျအဲ့ဒီလိုလာတော့သူဒီလိုဘညာကြီးခဏလေးပဲဘုရားကရှုခိုင်းလိုက်တယ်ဓမ္မတော့မေးပြင်းနဲ့ရှုခိုင်းလိုက်ဒီရနာဖြစ်ဓမ္မတော့ပြိယာနာဖြစ်တရားခိုးလာတာနော်ငဘောကရည်ရကောင်းလားဘာလို့မလို့တရားခိုးလို့လာတာဒီကားလို့ဆိုလို့ရှိရင်ဖြင့်ခိုးပြီးဒီကားကသူဒီကားလို့ဆိုလို့ရှိရင်ဖြင့်သူဒိဋ္ဌိတွေကိုသူကတစ်ဆင့်ဖောက်တယ်ချပြီးတော့ဘုရားတရားနဲ့ရောအောင်လို့ဘယ်လိုကိုရည်ရက်ကလေးအခုတော့သူကိုယ်တော်ပါဖြစ်သွားရဟနာဖြစ်သွားတယ်ဆိုတော့ဘုရားအမြင်မမှန်ဘူးသူဒီမှာဘာချန္နာသူဒီမှာဘုရားရှိခေါ်လာတာသူဒီမှာရန်ခံနေတယ်ဘုရားဒိဋ္ဌိတွေနဲ့ခေါင်းဆောင်ပဲဒီလိုတော့သူကြောက်မသိဘူးသင်ပြတော့သိမှာပဲအိုးရဟနာခံပြီးလိုက်ဘုရားခိုးလာတယ်လည်းငါသိတယ်ဘုရားခိုးရင်းနဲ့ရဟနာဖြစ်လိမ့်မယ်မသိဘူးလားဘောပါတယ်လည်းနေကြပါလားဓမ္မတို့သုတိမမှာရေကြမပါပဲနဲ့ဆိုရင်ဘာဖြစ်သွားလဲရေကြမှာလည်းရဟနာဖြစ်ရတယ်ဆိုတော့ဓမ္မတွေကပါရမီလို့ပဲဆိုမလားပါရမီကခိုးကုန်မလားရှင်းပြီလားပါရမီကအရှင်ဘုရားပြီးတဲ့တရားတော်ဟောတော်မူတဲ့ဆရာမလုပ်ဘူးအခုတော့ဒီတရားကိုသူကအလွဲသုံးစားလုံးမလုပ်ဘူးလားရည်ရဘလောက်ဆိုရဒါတော့မှဘာဖြစ်သွားသူကသူကမိခဲ့ပြဘူးမို့လို့လုံးမနေနဲ့ခင်ဗျားတို့ကရှင်းစကားတွေလမ်းဆုံးနေတာဟုတ်ကလားမိခဲ့ပြဘူးဆိုလို့ရှိရင်ဘုရားနဲ့တွေ့ရင်ကိုယ်ကတရားခိုးကျင်တဲ့စိတ်လာပါမလားကြည်ညိုပြီးတရားတော်ဟောတော့ပြလာမှာပေါ့ဟုတ်ကလားအခုတော့ဒီဟုတ်ကလားဒါပါကပါရမီညာမှာပါရမီမလိုပါဘူးနောက်ကပါရမီတွေမလိုပါဘူးဆိုတဲ့ဓမ္မတွေပေါ်သေးတယ်ဒါကြောင့်ခင်ဗျားတို့ကအခုတရားခိုးလာတာလားတရားကိုပဲဒီလောက်ကိုမရအရနဲ့အကောင်းကံလာပြီးဒီကလာအထုတ်ပြီးမဟုတ်ရကြတယ်လာတာဆိုတာခင်ဗျားတို့ကရည်ရည်ချက်ကသိကောင်းမကောင်းဘူးလားကောင်းတော့ခင်ဗျားတို့မရဘူးလို့သူများကပြောနေမယုံနဲ့သူ့ပြင်ကတခိုးတော်ရသေးတယ်ရပြီလားဒီကောင်းကရမယ်ရှင်းမလားအဲ့ဒါကိုသာပြီးဒီကလာသေချာစဉ်းစားရမှာဒီကဓမ္မတို့ကိုရတဲ့ပါမီပါလို့ဒီဆရာသမားနဲ့ဒီလိုတွေ့ရကိုယ်စိတ်ကလည်းရှင်းနေကြရင်တဲ့စိတ်ကလည်းပြင်းပြဆရာသမားကလည်းဒီလားနဲ့ဒီစကားပြန်မတိမ်မဆအောင်ပြနေတော့ခင်ဗျားတို့ပြည့်နေတဲ့စေနာလည်းများတာလည်းသင်ရှားနေတော့တာကျွတ်တော့လည်းသုံးနေဒါနဲ့ဘာတန်မျိုးရှိဖို့လိုသေးတယ်ဒါတော့ရှင်းနေကြသုတိမဘုရားဖြစ်သွားတာအဲ့ဒီကြောင့်ကံသုတိမဘုရားသိဉာဏ်ဖြစ်ပြီကဲသုတိမမောကတောင်းကြံလိုက်ခိုင်းတယ်မဖောက်ဘူးလားမြေကျွဲကြမှာကွာသူကပြောရတယ်မသိဘူးလားမသိဘူးဗျာတပည့်တော့ပါပါပြီဝန်ချတာဒါဖြင့်သူမားပါပြီတဲ့ဒကာဓမ္မတို့သူကဇံလန်းကိုမင်းနေတာတို့ကဇံလန်းကိုသိလို့လည်းမေးတာမဟုတ်ဘူးဒါကြောင့်သိလို့မေးတာဟုတ်ပါဘုရားဒိဋ္ဌိရောနေတဲ့ဇံလန်းမှလည်းမသိမှတော့သိပါမလားသိလို့မေးတာကနိဗ္ဗာန်ရတယ်ဆိုရင်သူကကောင်းကင်ကြီးရှိုးကြီးမှတ်တယ်ဒါကြရတဲ့ဆရာကကောင်းကင်ကြတော့များမှတ်နေတော့ရဟနာလည်းကောင်းကင်ကြတာမဟုတ်ဘူးရင်းမိမလားကောင်းပြီဒါနဲ့တချို့ကပန်းနေများရှင်းစီကြတာအပန်းမျိုးဘူးလို့ကျွန်တော်နေတာခင်ဗျားတို့အရှုံးနေတာသဘောကျလားဘာမှမဟုတ်ဘူးဒီဥစ္စာ
ဘောကျလားတောင်းရမြေဆိုရမ်းတာကတခြားဒီဥပဒနာတက်လာတဲ့ပုဂ္ဂိုလ်ကတခြားဆိုတော့ဘောကျတောင်းရမြေဆိုကြတယ်အခုခါမရှိဘူးဘုရားကတကူမပြည့်ရင်လည်းသူသိချာဟုတ်ပြီတဲ့ဘောကျတကူပြတယ်နော်ခင်ဗျားတို့ကစောစီလျှောက်ချာနေတွေ့မှာမဟုတ်ဘူးသူကမလားသူကအကြောင်းဟုတ်သေးရဲ့လားအဲ့ဒါမယူရနဲ့လို့ပြောလိုက်တာပါပဲအချင်းချုပ်တာနော်ဘုရားကတကယ်ပြောရင်လည်းဆိုတော့ရဟန္တာရှိတယ်တကူပြလိုက်မယ်လို့မောင်းမင်းနဲ့ရဟန္တာတော့ညီနဲ့လို့ပြီးသွားလိုက်မယ်လို့မောင်းမင်းနဲ့ဇံလန်းကတက်မလာတဲ့ပုဂ္ဂိုလ်ဥပဒနာလန်းကတက်တဲ့ပုဂ္ဂိုလ်ကျတော့မြေကြီးကတဖောင်းမှမပါနိုင်ဘူးရင်းနေမလားရှင်းမလားဒါပြန်အခုခါမှတကူပြမယ်ရဟန္တာလည်းမရှိဟုတ်ဘူးလားရဟန္တာရှိပြီတောင်းနဲ့မြေကြီးနဲ့တတ်နေတဲ့ရဟန္တာကရှိရမယ်ဟုတ်ကဲ့ဆက်ဟုတ်လားဒါပြန်ဓမ္မတို့ကိုယ်ရတ္တဗံတိမတိဆိုတော့တချို့ကိုယ့်အကိုတောင်သိတာဟုတ်ဒုက္ခတော့ချုပ်သွားတာဘာကိုမသိဘူးမသိကြတဲ့မာနနဲ့ကြတာမင်းတတ္တဗံတိကလာမင်းဒီရငါဒီပဲကောင်းမှလာမင်းဟာမာနနဲ့ဆိုလိုက်ကြီးလာကမကောင်းတော့သိခြင်းတော့မသိတော့ဘူးကွာမဟုတ်ပါဘူးရတယ်သဘောကျဒါဖြင့်တရားဓမ္မတို့သတ္တဗံတိကျင်လို့ရရနာရယနဲ့ဖြစ်ရင်ဒုက္ခချုပ်တာကိုမြင်အောင်ကြည့်နိုင်တယ်ပြီးသလားညာနဲ့မြင်နေရတယ်ဒုက္ခချုပ်တာကိုယ်ရှိရင်ချုပ်သွားပြီးနောက်မပေါ်လာတာကိုအမပေါ်လာတော့ကိုယ်ဒုက္ခချင်းချုပ်သွားပြီလို့သိရင်ဒါပြီးတာပဲဒါရှိနေကြပြီးဖြစ်တာပဲရင်းနေလားဒါကြောင့်ဒီသုတိမရှင်းကြမချတယ်မလားတတူတကားရနံကြံမြေလဲဆိုရနဲ့ဖြစ်တာသိချာနေမသိကြဘူးလားသိကြတော့ကိုဘုရားကချမေးတယ်မသိရလားတော့သူဘာစိတ်ဒီကောင်းနေပြန်မြေရှို့ဟုတ်လားအလုံးစုံပုဂ္ဂိစ္စတွေဆန္ဒပတ်တဲ့ကိစ္စတွေမင်းအခုဘာအများရတယ်ဆိုဘာမှမရပါဘူးဆရာဖြေတာပဲအဲ့ဒါကငါပြောတာပတ်တာသမထရကိုကြောင့်မမဲရတာဒါမေးတာပဲတခါတည်းမေးတယ်အဲ့ဒါဒီကနေ့ဖြေတယ်ဟဲ့ဘူးပြခြေရင်းကဥပဒနာကြောင့်မဲရတာတဲ့ရှင်းမလားဘာပဲလဲကြောင့်ဒါတော့ဒီလိုဖြစ်တဲ့လောက်ကြမှာပေါ်ပြမလို့ရင်တော်ရမလားဒါနဲ့ခြေရင်းကဥပဒနာနောက်ပိုင်းကမဲ့ခြေရင်းကဥပဒနာဆိုတဲ့ဥပဒနာဆိုတဲ့ဖြစ်ဖြစ်ဆိုမြင်တာပဲနောက်ပိုင်းကမဲ့ဆိုတဲ့ဖြစ်ဖြစ်ချုပ်တာပဲမြင်တယ်ဒီလိုအမြင်ကထူးတယ်ခြေရင်းကဥပဒနာကဘာမြင်နော်နောက်ပိုင်းကမဲ့ကဘာမြင်နော်ဖြစ်ဖြစ်ဆုံးတာမြင်တယ်ဆိုတော့သူကငကုတ်ကိုပြင်းနေတာဘာနဲ့တန်ရရှိသေးတယ်အဲဒါဖြင့်မိမိတရားအလယ်ရောက်နေပြီဟုတ်လားဆုံးရောက်နေပြီဆိုတော့လည်းခင်ဗျားတို့ယနေ့ဘုရားနိုင်တယ်ဖြစ်တဲ့မြင်နေလို့ရှိရင်လည်းတရားစနေပြီဥပဒနာဥပဒနာမှရနေပြီဖြစ်တဲ့မောင်းနေလို့ရှိရင်လည်းဥပဒနာအလယ်ရောက်ဟုတ်လားဖြစ်တဲ့တွေဆုံးသွားလို့ရှိရင်ဥပဒနာမဟုတ်တော့ဘူးမဲ့ဖြစ်သွားပြီမဲ့ဖြစ်သွားပြီရင်းနေလားဖြစ်တဲ့တွေဆုံးသွားခန္ဓာကတက်တယ်လားလို့ဘုန်းကြီးများမေးတယ်ဖြစ်တဲ့တွေအကုန်ဆုံးတယ်စိတ်ကြောက်လို့ရှိရင်စိတ်ရှိတဲ့ဘောစိတ်ကြောက်တဲ့စိတ်နဲ့ပတ်သက်တဲ့ယုတ်ကြီးဟောဒါကြံရရှိသေးဝေဒနာရှိပြန်တော့ဝေဒနာနဲ့ပတ်သက်တဲ့ဝေဒနာယုတ်ကြီးဟောဒုက္ခဝေဒနာကြောင့်ဖြစ်တဲ့ဒုက္ခဝေဒနာယုတ်ဒုက္ခဝေဒနာကြောင့်ဖြစ်တဲ့ဥပ္ပခဝေဒနာကြောင့်ဖြစ်တဲ့နာယုတ်တခုစုကုန်ကြမှာကြီးပဲဟုတ်ဘူးလားတပတ်ကြလားဥပမာသိနေတယ်ဆိုတော့လူလုံးမျက်မှန်မျက်ပါဘယ်လိုဆိုကြလူလည်းနဲ့ကလူတပတ်ကြလားလူလည်းကလည်းမျက်ပါလို့ဆိုလို့ရှိရင်သိနေလို့လူနဲ့လူနဲ့မှာပဲသိနေရောဒီတိုင်းပဲတဲ့ရုပ်ပြက်လို့ရှိရင်နာပြက်ရုပ်ပြက်လို့ရှိရင်နာပြက်ရတယ်တခုတည်းရှိခင်ဗျားတို့ကဘာမှညာမနေနဲ့သိနေတာမှတ်တာသဘောကျလားလင်းနေလူနဲ့ကဘာလို့လဲလူနဲ့လိုပဲဆိုတော့ဒီပဲလူနဲ့လင်းနေပါပဲလင်းနေလူတိုင်းပြန်မရပြန်တဲ့ရုပ်တွေလက်တက်တယ်မတိုင်းနဲ့ပြန်တဲ့လူကြောင့်လျော်နစ်ပါမနစ်ဘူးလားလူပေါ်ပေါ့တာလို့လူပိုင်နေရတာရောမရှိဘူးလားအဲ့တော့လူကြောင့်လူနဲ့လည်းရှိတယ်ပဲလူကြောင့်လင်းနေကောအဲ့တော့နာရှိလို့ရုပ်ကြောက်သွားတာလည်းရှိတာပဲရုပ်တည်ရှိတာနဲ့ရုပ်မီးတဲ့နာနေပြောက်သွားတာအဲ့ဒါကနာယုံတစ်ခုချုပ်တာဘဝချုပ်တာလို့ဟာ
ဘာကြနိုင်နှစ်ခုချုပ်တာပြီကိုယ့်ချုပ်တာမြင်လို့ရှိရင်ဖြင့်ဒကာဓမ္မတွေကသောတာပန်နဲ့ကိုယ့်ဘကိုချုပ်တာမြင်တာပဲလောကကောင်ရောအနာရောရဟန္တာရောကိုယ့်ဘကိုချုပ်တာမြင်တော့၄ခါလောက်မြင်လို့ရှိရင်ရဟန္တာတစ်ခါမြင်သောတာပန်ပဲရင်းနေကြလားဒါကြောင့်သုတိမရှင်ဗျာတဲ့တတိတော်ရှင်းတတ်ပါပြီဇာလန်းနဲ့မရပုံရဆိုတာတတိတော်ကိုယ်တိုင်ကျုံပါတောင်းခံပြီးရတောင်းရတယ်ကဇာလန်းနဲ့မရပုံရတယ်မူတော့ဝိပဿနာကြောင့်မညာပုံညာပွားလာတာပါခရားဆိုတာသူပဲချက်အဲ့ဒါရောမညာပြောဘူးလားကသုတိမရဘယ်ဟောကိုယ်လည်းပြောတာကကြည်ပါကြည်တာဘုရားရဲ့ဘာနဲ့ဖြေတာလဲဘယ်လိုဖြေတယ်ဘယ်လိုဖြေတာပညာနဲ့ကိလေသာကိုချုပ်ငြင်းယူပြအောင်လုပ်လာခဲ့တယ်ပညာနဲ့ကိလေသာလွတ်သွားတယ်ဥပါဒံဖြစ်ဘူးလားလွတ်မဟုတ်ဘူးလားပညာကြောင့်နောက်ကိလေသာလာလို့လည်းသာဝရတယ်အဲ့တော့သူကမင်းနေတာကသမထလမ်းမင်းဟုတ်ကိုယ်တော်ကြီးကပညာနဲ့ကိလေသာလွတ်ခဲ့တယ်တို့ရဟန္တာဖြစ်ခဲ့တယ်ပြောနေသဘောကျလားရဟန္တာချင်းတို့တို့ပြည်ဆွနေရင်လားဆိုတော့ကြွားမေးတာပေါ့ဟုတ်ကလားမသိမေးရှိပေါ့ဗျာရှင်းရလားဗာမင်းမြတ်မင်းအဲ့ဒါခမည်းတော်လည်းရဟန္တာဆိုပြီးကြည့်ပါလားဘာမှထူရဘူးသူများနဲ့ဘာလို့နေလဲမတော်ရဟန္တာစကားဖြစ်နေမယ်ဟုတ်လားဒီနေ့ငါတို့သားရကြတော့ဆန်းဟန်သွားနေတာပဲမြတ်တောင်ပြောမြောက်ပြောချင်တာပြောသွားတာဒီကိုယ်တော်ကြီးရဟန္တာနဲ့နှုတ်ချမ်းလိုက်တာဆိုတော့ဘုံမာပြည့်စုံတယ်သူကလည်းရဟန္တာသဘောကျလားတောင်းကြတဲ့ဃာရဏတို့ရဟန္တာဆိုတော့ခြုံပုဒ်တာဘုံမှတ်မယ်ရှင်းပြီလားတချို့ကခြုံပုဒ်တာဘုံမှတ်ဘူးရဟန္တာလည်းဒီတိုင်းပဲရှင်းပြီလားတောင်းကြတဲ့ဃာရဏတို့ဒီလားတက်လာတဲ့ရဟန္တာဟူသည်ဖြင့်ကောင်းငင်များမြေရှိုးရတယ်ဘာဖြစ်လို့မရတော့ဥပဒနာတက်တဲ့နဲ့တက်လာဒီတိုင်းကလည်းပါတော့ဒီတိုင်းကဥပဒနာမဲ့နောက်ပိုင်းကနောက်ဟုတ်ပြန်တော့ဒီတိုင်းကနောက်ပိုင်းကအဲ့ဒီလိုပုဂ္ဂိုလ်ကြလာပြီဆိုတော့သူကိုယ်တိုင်ပဲမျက်စိလည်းမသိပါဘူးကောင်းငင်လည်းပြန်မပါဘူးရေလည်းမရှိပါဘူးရေလည်းကျမလည်းမခွေနိုင်ပါဘူးသူခွေနိုင်လို့ရလားဒါပေမဲ့တက်လာရင်းပြီလားကျတော့ဟောကဘုန်းကဖြေလိုက်တာကိုရှင်း납လားဘုရားဒီမညာပုံညာရတာသမထရဲ့သမထကြောင့်ရတာမဟုတ်ဘူးကွာဟိုရှင်းဘယ်နဲ့ဖြေတာသမထကြောင့်ရတာမဟုတ်သမထကြောင့်ရတာဗြဟ္မာကြီးကွာတို့ဘုန်းကြီးတို့ထည့်ဖြေရလို့ရှင်ဒါပဲရင်းပြီလားသမထသက်သက်နဲ့ရတာကဖြင့်ဥပဒနာမရောနဲ့သမထသက်သက်ရှင်ဗြဟ္မာကြီးပဲရဒါပြန်ပါရရရှိတယ်ရှင်းမလားဒါဖြင့်ဒီနေ့ညသုတိမဘုရားဟောတော်မူတာဖြင့်သမထဥပဒနာတောင်းအောင်ရှင်းပြတဲ့နေ့ပဲလို့ခင်ဗျားတို့မှတ်ရဥပဒနာရှင်းမရှင်းပါဘူးဒါဖြင့်သုတိမကိုဒကာရမတွေခြိတုပ်ပြီးရဟန္တာဖြစ်အောင်ကိုလုပ်ပြီးတော့မှသူအမှားတွေပြင်ပေးတယ်အမှားတွေပြင်နေပြောလိုက်တော့သူကိုယ်တိုင်ကလည်းဒီစကားနဲ့ဒီလမ်းကြီးပေါက်ပြီးဒီကလာနေတော့ဒကာရမတွေကြည်ကြည်နက်နက်နဲ့သဘောကျတာပေါ့ရမကျင်တော့ဘဲနဲ့နေရတာလားသဘောပါလားဒါဖြင့်ဒကာရမတွေသစ္စာလုံးပါတော့ဝိပဿနာစဖြစ်တဲ့ကတော့မှတ်တာဒါမှတ်ကြမယ်ဖြစ်တဲ့ပြောင်းချင်တယ်လို့ဝိပဿနာစပြီဖြစ်ပြမှမတွေ့သေးလို့ရှိရင်တော့ဥပါအောင်လို့ဥဝင်တော့အလကားလူကဆုံးတဲ့ချက်နောက်မှမလာနိုင်ဘူးသူဥပဒနာမရှိကမလာနိုင်လို့ရှိရင်တကယ်လက်ပုတ်ပြမကဥပဒေဘယ်လိုလိုက်သဘောကျဖြစ်တဲ့ကိုတွေးရတဲ့ပုဂ္ဂိုလ်ဖြင့်ဒကာဓမ္မတွေမကြောက်ကြနဲ့သေသေးချာချာကိစ္စပြီးမယ်ပြီးတယ်ဗျလားဖြစ်တဲ့မှတို့ဖြင့်မတွေ့ပါဘူးဆိုလို့ရှိရင်ဖြင့်ငါတော့ဖြင့်ဒီဘဝနောက်ဘဝမှာပဲမြင်ကြတော့မှာပဲလို့ကိုယ့်ကိုဆုံးဖြတ်ချက်ဒီဘဝတော့အားရထုတ်မတွေ့အားထုတ်ဟုတ်လားမတွေ့အားထုတ်မတွေ့ကြရတော့မရှိဘူးပေါ့ဗျာမတွေ့ကြရတော့မရှိပါဘူးဒီကရမတို့ဝက္ကနာမှာအလုပ်ကလေးတိုက်တယ်ဟုတ်လားဘယ်နေမိလဲနာရာလေးတော့ရှိတာနာရာလေးကြောက်သွားတာဆိုသူသိမှာပါမသိပဲဘူးလားဒါကလူဒီနာရာဖြစ်တာနာရာပြုတ်တာကပြတ်တာဆိုတော့တော့သူသိ
မသိဘူးလားအဲဒီကနေတခြားပြီးကာလရှိမှဆိုလို့ရှိရင်လည်းဒါဖြစ်ပြနောက်စိတ်တွေတွေ့သွားမှာပဲမတွေ့ဘူးလားဘာရောလမ်းကားရဲ့ကဲလည်းနေမိတယ်ကဲလည်းမနေမိတဲ့နေရာကျတော့ဒုက္ခဝေဒနာကဲလည်းနေမိတဲ့နေရာကျတော့ဒုက္ခဝေဒနာလည်းဒီနေရာကျဒီနေရာပြောက်တာပဲရှိဘွားမှာဖြစ်ပြီးရှိဘွားရင်ပြောက်တယ်ပဲရှိပြောက်သေးတယ်ကဲလည်းနေမိတဲ့ဒုက္ခဝေဒနာမဟုတ်ဘူးလားဒီနေရာနေပြီးဟိုရပါလေလားမပါပါဘူးဒီလမ်းနေဒီနေရာနေဒီနေရာပြောက်တာပါပဲသဘောကျအဲဒီလိုရှိမှဆိုလို့ရှိရင်လည်းပြည့်ပေမဲ့ညာတိုင်းကရှိသေးတယ်သူတော်ဘာလို့ဆိုတော့ဆိုင်နေတာဘာနေတာပြည့်တဲ့ညာတမ်းတယ်လည်းအမြင့်နေတယ်ဟုတ်သဘောကျအဲဒါကြောင့်ပြည့်ပြည့်ဆိုတဲ့ဆရာတော်ဓမ္မတွေအလုံးနဲ့သာစမ်းကြည့်ပါရှင်းမလားဘာနဲ့စမ်းရမလဲအလုံးဆိုတာဖြစ်ဖြစ်ရှားတာအလုံးပဲဖြစ်ဖြစ်ရှားတာလုံးနဲ့စမ်းမယ်ဆိုရင်ဓမ္မတွေခင်းပေါက်ပြီလားဘောပါလားဒါကြောင့်ဓမ္မတွေဥပဒနာစတယ်ကတော့ဥပဒနာစဖြစ်ဖြစ်မြင်မှလို့ပတ်ထိုက်ဆမ်းဘယ်နဲ့ဆိုရမလဲဥပဒနာစဖြစ်ဖြစ်မြင်မှတော့ဒါကမမြင်သေးဘူးဆိုဥပဒနာကိုမစသေးဘူးသူကဒီတုံးကြီးဆိုတဲ့ကဘာကြီးရှင်ဥပဒနာပုတ်ခုလို့ဆုံးဖြတ်ချက်ဖြစ်ဖြစ်ကမမြင်နိုင်တဲ့ကိုပြဖြစ်ဖြစ်မမြင်သေးလို့ရှင်ဥပဒနာစတယ်အစဟုတ်နိုင်ရလားရှင်းလေခရားကဘုရားသောသူဒီမှာဓမ္မတိညာနာဥပဒနာညာကရှိကွာနောက်ကပါလိုက်မှာတယ်ဘယ်လိုကညာမှပါရတဲ့ဓမ္မညာကဘယ်လိုလိုက်ကြဥပဒနာညာဆိုတာဖြစ်ပြမြင်မှလာတယ်လို့ခုနကသူဒီမှာစမဟုတ်လားနေကြလားနေကြလားဆိုတော့ဖြစ်ပြနေနေတာမဟုတ်လားဒုက္ခလားဒုက္ခလားဆိုတာရောနေကြဒုက္ခဆိုတဲ့ငါ့ကိုငါဆိုဆင်းရဲလားဆိုတာရောဖြစ်ပြကိုငါ့ကိုငါဆိုနေရလားရင်းမိဗလားဒါဖြင့်တရားဓမ္မတို့ဥပဒနာစဖြစ်ပြမြင်မှဆိုတဲ့ဥစ္စာတော့ဖြင့်၆လို့ကိုမရရပါမလားဖြစ်ပြကဘာဖြစ်ဖြစ်ခင်ရတဲ့ငါးမျိုးတဲ့ဘုံမရှိဘူးဟုတ်လားတခါတည်းသိဖြစ်ရှိမယ်ဝေဒနာဖြစ်ရင်ရောရုပ်ဖြစ်ရင်ရောဒါကလည်းသင်္ခါရဖတ်တာတော့ဒါတော့ပဲရှိမှာပဲတကယ်ဘာမှမရှိဘူးအဲဒီဖြစ်မြင်ရလို့ရှိရင်ဖြင့်တခုခုမြင်လို့ရှိရင်ဖြင့်ဥပဒနာစပြီဥပဒနာမဲ့ရတယ်ဆက်လက်ရှိသွားရင်ဗာမရဘဂဝတရားမဲ့ရမယ်ဆိုတာသူတောင်းရတယ်လားဥပဒနာမဲ့ရအောင်လည်းသူတောင်းလို့ရတယ်လားရှုလို့ရတယ်ဒါဖြင့်တရားဓမ္မတို့သူတောင်းကအလုတ်ခန်းအလုတ်ခန်းသူတောင်းလို့မရဘူးနော်အလုတ်ခန်းကိုအလုတ်ခန်းလုံးမရတယ်သူတောင်းရပဲလို့ဒါပါဖြင့်ဘုရားရှင်ကိုရမေကြီးကသူတိမှာဖြေလိုက်တဲ့သူတိမှာမင်းကိုယ်တိုင်လည်းရဟနာဖြစ်ပြီကွာကဲကောင်းမှပြန်ပြီးကျွန်းနိုင်ရလားဘယ်နှဖြေတော့မကျွန်းနိုင်ရဘူးဖြေပြီးတော့ပတ်ဖို့တခါတည်းဖြေလိုက်ပြီးတော့မှားကုန်ပြီတော့မမှားလိုက်ဟိုကိုယ်တော်ကြီးတော့ဝတ်ချက်ကြီးသဘောပါလားဟိုကိုယ်တော်ကြီးကတခါတည်းကောင်းမှပြန်ပြီးကျွန်းနိုင်ရလားကိုယ်တော်တို့တိုင်းရဟနာမဟုတ်ဘူးလို့သူကရှင်းနေတာအဲ့ဒါကိုယ်တော်ကြီးသာဝတ်ချရတော့ဆက်ကြသူကိုယ်တိုင်ကဒီလမ်းကတက်လာတော့ဟုတ်ကိုယ်တော်တွေကပုံမှန်မရှိဘူးဒါကြောင့်သူဒီမှာရဟန်းဟုတ်ကိုယ်တော်တွေကိုလည်းဝင်ချငါပြောတဲ့ပုလစကားကမင်းကြိုက်ပလားလို့နေတာဒီဘက်ကဥပဒနာညာနောက်ပိုင်းကမညာဖွညာဆိုတာလေသမထနဲ့ဘာမှမဆိုင်ဘူးသမထအကျိုးဆက်မဟုတ်ဘူးသမထကအားထုတ်လို့ရတာမဟုတ်ဘူးတပည့်ကြသမထကစားထုတ်လို့ရတယ်ဟုတ်လားဥပဒနာထုတ်လို့ရတာကဟုတ်ကဲ့မညာဖွညာနိဗ္ဗာန်ပေါ့ဗျာရှင်းကြလားဒါကြောင့်ဒီဝိတုမာရဂရမတွေဘုရားရှင်ကိုရမေကြီးဟောတာဒီအမှန်တန်အရေးကြီးကြောင်းကိုသိချာချာသတိသာရကရသူကိုယ်ရင်ပြောက်ပြဘူးလားသမထကဥပဒနာလည်းတစ်ခါကိုယ်ပြောပြအောင်စကားတွေကမှပါဘူးလားဒီလိုတော့မယုံပါဘူးသူ့ကိုယ်ပဲဥပဒနာတကူကြည့်ကြအောင်တကူဥပဒနာတကူကြောင့်ထားရပုံမှာပြတယ်ဒါကြဒီလိုရှင်းတာရှိသေးရဲ့လားအဲဒီဓမ္မတွေပယ်လမ်းလိုက်မယ်ရှင်နေတော်မြန်မြန်သွားဥပဒနာစပြင်းပြမြင်မှတော့သဘောကျလားဥပဒနာစဘယ်နဲ့ဆိုကြပြင်းပြမြင်မှပြင်းပြတော့မြင်သေးလို့ရှိရင်ဖြင့်နာစမဟုတ်ဘူးဟုတ်လားဟိုမှာနှာခေါင်းကလေရှူးနေတယ်လေတိုင်းမြင်နေတယ်အဲ့ဒါဥပဒနာမဟုတ်ဘူးဟုတ်ကလားဒါကဟုတ်တယ်သံဃာနမိတ်တွေတော့တတ်ပြီတော့အတုပါလို့မြင်နေရင်ဟာလုံးဥပဒနာမဟုတ်ဘူးကဖြစ်ပြမှာမဟုတ်ပဲနဲ့
ယုံနေကြလားတရားပါမြင်နေပါပြီဖြစ်တဲ့နဲ့ပြတ်တာကိုမြင်သွားမှာပဲပါမှာတော့တရားများဦးသေးအမြင်မှားကြီးပါအမြင်မှန်ကဖြင့်ဖြစ်ပြတယ်သူများဖြစ်ပြလာမိမိအပေမိမြင်ရမှာအဲ့ဒါမှသူများတွေကမြင်နေအတုပရှိတာကိုယ်ကကိုမြင်နေလို့ရှိရင်ဥပဒနာရှိတာသူများတွေကမြင်ကိုယ်တွေကမြင်သူများတွေကမြင်သမထကိုယ်တွေကမြင်ရင်းပြီလားကဲတော့ရှင်းမလားကဲယနေ့ဒီရင်တော့ကြပြီ